ကဲအားလုံးမင်္ဂလာပါခင်ဗျာအားလုံးမင်္ဂလာပါကျွန်တော်မျက်လုံးနည်းနည်းလေးနီးနေတယ်ခင်ဗျာဟိုခွင့်လို့ပြီเนาะကျွန်တော်မျက်လုံးပြန်ပော့ထားလို့เนาะဆော်ဆယ်လာပိုင်းအတွက်ထူးထူးခြားခြားငွေဝင်စေဖို့အတွက်ရတရားလေးတစ်ခုကျွန်တော်တို့ပြန်လဲပြီးတော့မျှဝေပေးပါမယ်ခင်ဗျာပုံမှန်ဆိုလို့ရှိရင်တော့လာကုံရက်ဒီမှာကျွန်တော်မျှဝေပေးနေကြပါအဲဒါပေမဲ့လာကုံရက်မှာကျွန်တော်ခီးလေးသွားတည်းရှိနေတာဆိုတော့အမ်ဟိုအချိန်လေးတွေကအတိုက်ဆိုင်နေတာဆိုတော့လေအဲဒါကြောင့်မလို့ကျွန်တော်ဆော်ဆော်လေးမျှဝေပေးထားတာဒါပေမဲ့ရတရားလေးကအခုလောက်ကလေးကကြိုလုထားမယ်ဆိုရင်လဲရာကူရာတော့ရနေပြီရဲ့အလောက်ထိတော့မဆိုးွားတော့ဘူးเนาะဆိုတော့ဟိုရရရလေးကြိုလုထားခြင်းနဲ့မိတ်ဆွေတွေလည်းဒါလုံလို့ရတယ်အဲဆယ်လာပိုင်းနဲ့ရောက်မှရရရလေးပြန်လုံမယ်ဆိုလဲဒါလုံလို့ရတယ်ပေါ့ဗျာเนาะဆိုတော့ကျွန်တော်ကြိုတင်ပြီးတော့မျှဝေပေးတာဖြစ်ပါတယ်ခင်ဗျာရရရလေးစလို့ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ကြက်ဥလေးတစ်လုံးလိုအပ်ပါတယ်ခင်ဗျာဆိုတော့ကြက်ဥလေးတစ်လုံးရပြီဆိုလို့ရှိရင်ရရရလေးလုံလို့ရပါပြီခင်ဗျာကျွန်တော်တို့ကြက်ဥလေးပုံမှာဆော့ပင်လေးနဲ့ဖြစ်ဖြစ်ပေါ့เนาะကျွန်တော်စာလေးရေးရမှာဖြစ်ပါတယ်ငွေဝင်ပါသေးဆိုတဲ့စာလေးရေးပေးရမှာပါဒီမှာပါကြက်ဥလေးပုံမှာကျွန်တော်ငွေဝင်ပါသေးဆိုတဲ့စာလေးရေးထားတာရှိပါတယ်ဒီပုံစံနဲ့ရပြီဆိုရင်ကျွန်တော်ရရရလေးကလုံလို့ရပါပြီခင်ဗျာဆိုတော့ကြက်ဥလေးတစ်လုံးကြက်ဥကအစိမ်းတော့မိတ်ဆွေကြက်ပြီးသားမဟုတ်ဘူးเนาะကြက်ဥကပြုတ်ပြီးသားမဟုတ်ဘူးကြက်ဥကဈေးကနေဝယ်လာပြီးမှတစ်ခါတန်းရေးလို့ရတယ်ကြက်ဥအစိမ်းလေးတစ်လုံးပုံမှာငွေဝင်ပါသေးလို့စာလေးရေးလိုက်ပါရေးပြီးသားပြီဆိုရင်ဒီကြက်ဥလေးကိုကျွန်တော်လက်လေးနဲ့ဒီလိုလေးကင်ပေးရမှာဖြစ်ပါတယ်ဆိုတော့ဒီပုံစံလေးပါခင်ဗျဒီပုံစံလေးကင်ပြီးတော့မှကျွန်တော်ကဆူတောင်းပေးရမှာပါဆိုတော့ဆယ်လာပိုင်းဆိုရင်ကာလာအတွင်းမှာငွေကြေးလက်လာပါဒိုးပါပါစေကိုလာပိုင်းမှာမိမိဂျုံနေခဲ့ရတဲ့ငွေကြေးနဲ့ပတ်သက်တဲ့ပြဿနာခက်ခဲလေးတွေဒါဆယ်လာပိုင်းဆိုရင်ကာလာမှာပပျောက်ပါစေဆိုတဲ့အကြောင်းကျွန်တော်ဆူတောင်းပေးရမှာဖြစ်ပါတယ်ဆူတောင်းပြီဆိုတာနဲ့ဒီကြက်ဥလေးကိုကိုယ့်အိမ်မှာရှိတဲ့ဖျားခန်းနေရာလေးတနေရာအဲသို့မဟုတ်ကိုယ့်ရဲ့အလုပ်သပွဲလေးပုံမှာတင်ထားပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ဒီနေရာမှာအရေးကြီးတဲ့အပိုင်းနှစ်ခုရှိပါတယ်ဒီကြက်ဥကိုကျွန်တော်သူကဖန်ခွက်တွေပါတယ်မှာသွားထည့်လို့မရပါဘူးအဲဗီယိုထဲမှာသွားထည့်တာမျိုးတွေပါတယ်လုံးလို့မရပါဘူးဟိုဖျားခန်းတနေရာလောက်မှာထားမယ်ဆိုလဲဟိုမြင်းသားထင်းသားရှိတဲ့နေရာလောက်လေးမှာထားပါဟိုနောက်တစ်ခုကကိုယ့်ရဲ့အလုပ်သဘောပေါ်မှာထားမယ်ဆိုလို့ရှင်လည်းမြင်းသားနေထင်တာရှိမယ့်နေရာမျိုးလေးမှာထားပြီးတာအဆင်ပြေတယ်ကျွေးပကံများလေးနဲ့တင်ထားလဲရတယ်ပြဿနာမရှိဘူးအဓိကအဲ့ဒီဘာတွေထည့်တာမျိုးတွေမလုံးနဲ့ပေါ့နော်ချို့ကျော်လဲကြက်ဥကွဲမှာဆိုလို့ပေါ့နော်နံပါတ်1ကကြတော့ကြက်ဥကကွဲလို့လုံးဝမရပါဘူးကြက်ဥကွဲသွားရင်ရတရားပြတ်ပါတယ်အဲ့အတွက်ကြောင့်ကြက်ဥကွဲလို့တော့မရပါဘူးခင်ဗျာအဲ့နှစ်ချက်လေးတော့မိတ်ဆွေတတိထားပေးရပါမယ်ရတရားကကျွန်တော်တို့ဒီနေ့မနေ့ပြန်တစ်ပတ်ကကြိုက်တဲ့ချိန်မှာစလုပ်လို့ရပြီအဲကျွန်တော်ဒီ6လပိုင်းလအကုန်ပိုင်းမှာပဲရတရားစလုပ်လို့ရတယ်ဒီနေရာမှာတတိထားတဲ့အတခုကတပတ်နေလို့ရှိရင်ဗောနော်ကြက်ဥကသူကတပတ်လောက်ပဲထားလို့ကောင်းတယ်ခင်ဗျာနော်ဆိုတော့သူကရရရကဥမှာကိုကမနှက်ဖြန်ရရရလုတ်လိုက်တယ်ဆိုလို့ရှိရင်မနှက်ဖြန်နေစတော့ဗောနော်ဆိုတော့တပတ်လောက်ဒီရရရလေးလုတ်ထားလို့ရတယ်โอเคနော်ဆိုတော့အဲတပတ်လောက်ပြည့်ပြီဆိုတော့လည်းကြက်ဥလေးကပြန်သိမ့်ပြီးတော့မှခွဲစားရင်ခွဲစားပြုတ်စားရင်ပြုတ်စားတော့ဟိုဆုံးပြည့်ရှင်ဆုံးပြည့်ပြဿနာမရှိဘူးနော်ဒါပေမဲ့နောက်အပတ်ကျရင်တခါရရရလေးပြန်လုတ်ဆိုတော့ရရရလေးကကျွန်တော်ဆယ်လာပိုင်းနဲ့မှာပဲရရရလေးက3ချိန်လုတ်ထားလို့ပြရတယ်အကယ်၍ကိုကဒီ9ဒီ6လပိုင်းနဲ့ဒီ6လပိုင်းနဲ့မှာရရရတစ်ခေါက်လုတ်ထားရတယ်ဆိုရင်ဒါဆယ်လာပိုင်းပထမအပတ်မှာရရရလေးကိုနောက်တစ်ခေါက်ပြန်လုတ်တခါဆယ်လာပိုင်းဒါဒုတိယအပတ်လောက်မှာဖြစ်ဖြစ်ရရရလေးနောက်တစ်ခေါက်ပြန်လုတ်ဆိုတော့ရရရလေးက3ချိန်တိတိလောက်တော့ကျွန်တော်လုတ်လို့ရပါတယ်ခင်ဗျာဆိုတော့ဆယ်လာပိုင်းအတွက်ရရရလေးဒီအနေနဲ့ကဒါအဆင်ပြေမယ်လို့ကျွန်တော်အနေနဲ့လုံးဝယုံကြည်ပါတယ်ကိုလာပိုင်းနှုံးကလည်းကျွန်တော်ရတရားလေးမျှဝေပေးထားတာရှိတယ်ဆိုတော့ကိုလာပိုင်းအတုံးကမျှဝေခဲ့တဲ့ကျွန်တော်ထမင်းရတရားငွေဝင်စီဖို့အတွက်ရတရားကလည်းမိတ်ဆွေတို့အဆင်ပြေရလားတစ်ချက်လေးမျှဝေပေးပါအောင်ခင်ဗျာကွန်မန့်လေးထဲမှာပြပြပေးသွားတာကဆယ်လာပိုင်းတို့ရတရားလေးပါပဲခင်ဗျာအဲကျက်ဥကကျွန်တော်တပတ်လောက်လေးထားလို့ရပါတယ်တပတ်လောက်နေလို့ရှင်ဆုံးပြစ်လိုက်ပါခင်ဗျာရပါတယ်ခင်ဗျာ